Shimira Suraga P Ubo Pied. Okay, a better by Ubo Mahobu the connet the jin Jomare Yapide Dra Daha P Ubo Luko. Any Ubo Chema Payaga a low low pipwazi de Ayari. She man made Mahobu Daha God made Paya go down low be there. Throw Masaibu de a penny. Throw music majao and nema. Music majay. Tame miregani a low low paula de Ayari she. Wow, hallelujah. Any a yari guru through ha, yulo yar. Okay, any a lolo pout a yari go through salo yar. They am ye banshin so bazo, them ye rema, the alum saibu, dame alum in a paula, so ye, any alurate in jubio salo yar. That's all your payaga tomorrow with song shong zimam, hobu. Payaga di nema, payad kindi. Tomorrow a nene lo quim mayabi me, malo yabi me, paya a low low day at the jamulo. ตีล่ะดิอตีดิကိုจมารุหาซากวินให้เลยแต่ดิเนี่ยก็ตั้วได้อาคมางาลงနိုင်ล้นลงโลเต็มไม่ပြောได้มั้ยพะย่าลุบไปโลพะย่าก้าวเนี่ยโลพะย่าทอดปั่นโลสู่แล้วอย่าโกอเจ่งๆပြောยะเลยมั้ยพะย่าก็ญาบัสตัวจมารุโกไอ้พ่อยันตรไปดิไอ้นี่หลุมမျိုးจมารุไอ้นี่ได้เฉยมาสิไม่ปูบาเนี่ยพะย่าทะกันอโลลงนี่ล่ะဖြစ်တယ်จมารุไม่ลุบไปมั้ยพะย่าก็ပြောတယ်เนตะมากะยุนาอติโกเปลี่ยนสินไปดิ ဒါဆိုရင်ဖျားတကယ်နေအတွက်ညခရေကပြင်ဆင်နေတာဖြစ်ပါတယ်။အာမင်။အဲ့တော့ကျမတို့ကဒါမနက်ဖြန်နေအတွက်အဲ့ဒီညကြီးမှာမပြင်ဆင်နိုင်ပေမဲ့ဖျားတကယ်ကမနက်ဖြန်နေအတွက်တင့်အတွက်အကောင်းဆုံးအခွင့်အရေးတွေညနေသားတွေကောင်းကြီးတွေအခွင့်အရေးတကားတွေဖျားတကယ်တင့်အတွက်အကုန်လုံးပြင်ဆင်ပေးထားတာဖြစ်တယ်။ဟာလေလုယာ။ဒီအချိန်ကာလမှာ လုတ်ခွင့်မရတဲ့အရာတွေအတွက်စိတ်ဓာတ်မကျပါနဲ့ဖျားခင်တင့်အတွက်လုတ်ပေးမယ်ဆိုရင်ယုံကြည်ခြင်းရှိပါအကယ်လို့များဒီရှမိတာနှစ်မှာဥပုပ်နှစ်ကိုပြည်ကမဆောင်ဘူးလေတွေလုတ်တယ်ညောညေတွေကိုညင်းစေတယ်ဆိုရင်အဲ့ဒီနှစ်မှာဖျားခင်ဟာအဲ့ဒီပြည်ကိုတန်ခတ်လိုက်တယ်တကယ်ပဲဣသရေလလူတွေဟာဖျားခင်စကားပုံကန်ခဲ့တာဖြစ်တယ်အဲ့လိုပုံကန်ခဲ့တဲ့အတွက်ကြောင့်ဖျားခင်သူတို့ကို
ဒီမှာလည်းပြောတယ်သူတို့မရှိပဲလူစိတ်ညာရဲ့နေစဉ်တွေပြာမိမိရဲ့ဥပုံနှစ်ကိုမွေးလျော်လိုက်နေမြေသည်အနာပေးဖို့ရန်အတွက်လိုတယ်ဆိုတော့ဘုရားသိဒါကြောင့်အခုခေတ်မှာစိုက်ပျိုးရေးလုပ်တဲ့လူတွေကသူတို့ရဲ့ဤပညာရပါတော့သူတို့စစ်ဆေးကြည့်ရဲ့အခါမှာမြေတွေကအနာပေးဖို့ရန်အတွက်လိုတယ်ဆိုတဲ့အရာထုတ်ဖော်လာဒါပေမဲ့ဆိုသိလားသူတို့မထုတ်ဖော်ခင်ကတည်းကဘုရားသခင်ကျမ်းစာထဲမှာပြောပြီးသားလူဘုရားသခင်ပြောရင်လေအမြဲတမ်းကောင်းမှုရန်အတွက်ပြောအခုမှတော့ဒီမြေလေယာဉ်မြေနဲ့ပတ်သက်ပြီးစစ်ဆေးတဲ့လူတွေကဘာပြောလဲဆိုမြေကအမြဲတမ်းစိုက်နေကြာရင်မျိုးစာစီးတွေနော်မြေစီးတွေခန်းသွားတယ်အဲ့ဒီကြောင့်မြေကိုအနာပေးရမယ်ကျမတို့ပဲအဲ့ဒီမြေမှာတီးတဲ့အသီးကိုစားရမှာမဟုတ်ဥမာသင်ကအဲ့ဒီမြေရဲ့ပိုင်ရှင်ဖြစ်တယ်အဲ့မြေမှာအာလူတွေတီးတယ်ဒါပေမဲ့မြေအပြည့်မှာတီးတယ်အသင်ဆိုပါဆိုဧကတရာပိုင်တယ်ဆိုရင်ဧကတရာလုံးကအာလူကသင်တယောက်ထဲစားလို့မကုန်ဘူးလေတမိသားစုတစုတွေစားရင်နေ့တိုင်းအာလူစားဖို့ကလည်းမဖြစ်နိုင်ပြီးတော့လေဒီနော်အာလုံးကိုစားလို့မှမကုန်တာအဲ့ဘာလို့ရမလဲဆိုရင်သူများကိုပေးရမယ်အခုကာလာဒီကျမတကယ်ခံစားတာဟာ prophetic ဖြစ်တယ်။ညောကျမတို့လူတွေကိုဝေမျှပေးကမ်းရမယ်အချိန်ဖြစ်တယ်။ဟာဆရာမကြီးကိုရိုင်းတော်မဝင်ဝင်မရှိပါဘူးအလုတ်မရှိပါဘူးဆိုနေမှာပဲဘလို့ပေးကမ်းရမလဲ။အဲ့လိုမျိုးဖျားသခင်ပြောနေတာဖြစ်တယ်။ရှမိတာနဲ့မှာသူတို့စီးပွားမလုပ်ရ။သင်စီးပွားလုပ်လို့နော်ပတ်စံရလာလို့စေဖို့တဖို့ပေးတယ်။နော်စီးပွားလုပ်လို့ပတ်စံရလာလို့သူများကိုဝေမျှတယ်စင်ရဲသားတွေကိုပေးရတယ်ဆိုရင်တော်သေးတယ်။အခုအလုတ်မလုပ်တဲ့နှစ်မှာမှဖျားတဲ့ခင်ပေးတဲ့ကောင်းကြီးကိုဝေမျှပေးရအောင်မှာဖြစ်တယ်။ဒီဟာဖျားပေးတာဖျားဥစ္စာလို့ပြောလို့ရတယ်။ဟုတ်လား။လဲမမျိုးစိမကျဲပဲနဲ့အလိုလိုပေါက်လာတဲ့အပင်ဆိုခလေးပါဒါဟာကို့ဥစ္စာမဟုတ်ဖျားဥစ္စာဖျားကိုပြန်ပေးရ။ဖျားပေးတဲ့နီးလန်းနဲ့ပြန်သုံးရမယ်။ဒီနေ့မှကျွန်မပြောချင်တယ်တင်းတာမှာဘာကြီးကောင်းကြီးရနေလဲ။ဒီကာလမှာလူတွေလုံးမရှိဘူးဒါပေမဲ့သင်ကောင်းကြီးတွေရနေ။ဒီအရာဖရားဥစ္စာဖြစ်တယ်ဖရားဘလို့နီးလန်းနဲ့ပြန်လဲပြီးတော့အသုံးပြုစေခြင်းတည်းလေကျမတို့သိဖို့ရန်အတွက်လိုတယ်ဒီကာလမှာခက်ခဲရကာလမှာဘာမှလုပ်ခွင့်မရတဲ့ကာလမှာကောင်းကြီးခံစားခြင်းနဲ့ဆိုရင်သင်နာခံဖို့လိုတယ်ဖရားကနေယေဟောဝါယိယေဖရားသ
Tau ban jin ye a shin phit de so ra go tin myet myin ko dwe khan za ya le me. Ko sha de, ko sa de. Da ha Yehova yi ye go tin ma myin ya de. Tin ma lou nai mu da ba me phaya thakin tau ban de. Phaya thakin Yehova yi ye ye kaung ji me khla go tin myin ya jin phit de. Phyaw mat de du go be do ma ma sin ye si. A lou ma lou ya de hnit ma law ma. Tin ne juma dwe stuck phit de lo khan za ya de hnit ma law ma. A chain ni de ma ye ya de hnit ma law ma.Payadkin, the edit Ludego. Down sire, the Mapisim. Throw her, a near them a ludu, the nada de drug. Say that I go chishoot it, a drug, Payaga through with top and hallelujah. Gaum gene, a gagwe. Was a sire quene, long chong yado a quin. Tomorrow divide. Payada, tomorrow woman, long chong the buzo. Tomorrow below bay gum gene, shishi, canal in a piao to a map city. Tomorrow bay ya gum a tita, kindness of Michu, Payaga, gwe, be mabe.ဒီတက်မိုင်းလားအဒီဖယားရဲ့ကာကွယ်ပေးခြင်းကကျမတို့ဘဝမှာရှိဖို့တိတ်ကိုအရေးကြီးတယ်ဖယားရဲ့ကာကွယ်ခြင်းခံစားခြင်းနဲ့ဆိုရင်တော့ဖယားစကားနားထောင်မှုလိုတယ်ဒီနေ့မှာကျမတို့ရဲ့နှလုံးသားတွေကိုထဲ့တဲ့အရာတွေဂယုစိုက်ဖို့ရန်အတွက်လိုတယ်အဲကျမတို့ရဲ့နှလုံးထဲဘာတွေထဲ့လဲကျမတို့ဒီအမြဲတမ်းကိုရှူသွင်းတဲ့အရာပဲအမြဲတမ်းပြန်ပြီးတော့ရှူထုတ်တာဖြစ်တယ်ဟုတ်လားအဲ့တော့ကျမတို့ရှူသွင်းတဲ့အရာကစပြီးတော့မှန်ဖို့လို့ကျမတို့ရဲ့အတွေးခေါ်ရင်မှန်ဖို့လို့အဲ့တော့ကျမတို့အတွေးခေါ်ဘာတွေအစာကျွေးဖျားသားသမီးတွေနှုတ်ကတော့မျောလင့်ချက်ပေးတဲ့စကားလွတ်မြောက်စေတဲ့စကားကောင်းကြီးပေးတဲ့စကားသာဝရအသက်ကိုပေးနိုင်တဲ့စကားဖျားရဲ့နာမကိုချီးမြှောက်တဲ့စကားဆုတောင်းပေးတဲ့စကားတွေပြောလိုက်စကားအပြင်ဒါမှမဟုတ်လေဆိုတာမြင်ရမယ့်ကာလဖြစ်လာလိမ့်မယ်